you gotta be there for me too. မင်္ဂလာပါမင်္ဂလာပါဟုတ်ကဲ့ကျွန်တော်ဒီနေ့New Year ကိုပုဂံမှာရှိပါမယ်ပုဂံမှာဟိုကျွန်တော်တို့ဟိုဥညီထိုတို့ဥရင်ကိုတို့ကြားပေါက်တို့ဝေလာတို့ရင်းငွေစိုးတို့အဲကျွန်တော်တို့ဘောလာဟိုအကုန်လုံးတူရှိပါမယ်ဟုတ်ဟိုအရင်ပြောစရာကောင်းတဲ့ Rock Show တစ်ခုဖြစ်လိမ့်မယ်လို့ကျွန်တော်တေချာပေါက်ယုံကြည်ပါတယ်ဘာဖြစ်လို့လဲဆိုတော့ဟို band တွေလည်းအများကြီးပါတာဟုတ်နော်ဟိုအဲ့တော့ပျော်စရာကြီးဖြစ်နေမှာပေါ့ဟိုကိုယ်အားနဲ့ကိုယ်တော်တော်ပျော်စရာကောင်းနေပြီအဲ့ဒီမှာပြည့်သက်ပါထက်ပါတော့ဟိုဟိုအပြည့်ဟိုပါလာမယ်ဆိုလို့ဆိုရင်တော့ပို့ပြီးတော့ဟိုဟိုအတိုင်းထက်လွန်ဖြစ်သွားတာပေါ့နော်ဟုတ်ကဲ့ကိုယ်လူနဲ့ကိုယ်တော်တော်ပျော်စရာကောင်းနေပြီဟုတ်ကျွန်တော်တို့ဆိုဘူးပါတယ်တော့ဒီညောင်ဦးတို့ဘာတို့မှာဒီအရင်ဒီလိုပွင့်လင်းရာသီဆိုလို့ရှိရင်အဲ့လိုပွဲတွေဆိုဘူးပါပခုတ်ကူတို့အဲ့အိနာတဝိုက်တွေမှာအများတန်းဆိုလေးဆိုတာရှိပါတယ်ဟုတ်ရော့ဂီတာဟိုကျန်းတယ်လို့ဟိုကျွန်တော်တို့ကသုံးသက်လို့မရဘူးပြောနော်ရော့ဆိုတာဒီဟိုဘယ်လိုမှမလဲစိတ်ကိုလွလွလပ်လပ်နဲ့ဟိုထွက်ဟိုထွက်ပေါက်တစ်ခုအဲ့လိုရှာပြီးတော့ဆိုးတဲ့ပုံစံမျိုးမှာရှိတာဟိုအဲ့ဒါကိုခုတုန်းလုပ်ပြီးတော့ဟိုဟိုကျန်းတယ်ဆိုတော့ခေါင်းစဉ်ဟိုသုံးလိုက်မယ်ဆိုလို့ရှိရင်တော့ဒါဟို not fair ပေါ့နော်ဟိုအဲ့လိုမျိုးတော့မဟုတ်ပါအားလုံးကစီကန်းကြပဲအခုရော့ဂီတာကိုဟိုဆင်နွှဲနေကြတယ်ဒီကဘာနဲ့အဝမ်းမှာရှိနေကြပြီဆိုတော့အကုန်လုံးအဲ့လိုပဲ message ပေးချင်ပါတော့တယောက်နဲ့တယောက်ကတော့ rocky တောင်မှမဟုတ်ဘာ channel ကတော့တယောက်နဲ့တယောက်က respect ရှိရမယ်ပြည့်သက်နဲ့အစူရောနဲ့အားလုံးကတယောက်နဲ့တယောက်အပြန်အလှန်လေးစားမှုရှိရမယ်ပေါ့နော်ပြည့်သက်အချင်းချင်းပဲဖြစ်ပြည့်သက်နဲ့အစူရောပဲဖြစ်အားလုံးကအပြန်အလှန်လေးစားမှုရှိရမယ်ဆိုလို့ညီမတမတဲ့ rocky တာလည်းပြောစရာကောင်းတော့မှာနော်ဟုတ်စိုက်ကစီကအရင်ကြိုက်တယ်စိုက်ကဝယ်ပေးမလို့လားเออဟုတ်တယ်အဲ့ဒါခုနပြောဆိုပဲကျွန်တော်ဟိုဟိုအတီးပိုင်းအားလုံးပြီးသွားပြီဟိုကျွန်တော်အဆိုးလေးနည်းနည်းကြံနေတယ်ဆိုတော့ဥပမာပွင့်လင်းရာစီရောက်တော့ကျွန်တော်ပွဲတွေစူနေရဗျာဟုတ်အဲ့ဒါကြောင့်မို့ recording ကိုလေဟိုနည်းနည်းနားပြီးတော့မှဝင်ကျင်တာပေါ့နော်ဟိုဟိုပွဲတွေကနေ့တူတူကပွဲသေးကြီးကြီးစူပြစ်နေတဲ့အခါကျတော့အတန်ဟိုအဲ့လိုအတန်နဲ့ recording မလုပ်ချင်ဘူးပေါ့နော်ကျွန်တော်အော်ကလေးကိုချစ်တဲ့အတွက်ဟိုကျေးဇူးများတင်ပါတယ်လို့နော်ဟုတ်အော်အဲ့ဘာရရင်တော့လိုချင်တာပေါ့အော်